ကျွန်တော်တာယာမင်းကမီတောက်ရတာပြရှိပေါ့ဘိုင်းခွဲပြီးပြမှာဖြစ်ပါတယ်မီတောက်ရတာအခုလိုအပအေးဆက်နေညမှာပဲငါပြောထားတဲ့ညနေစီဟာจิตရချမ်းရံပြီးကြေချသွားခဲ့တယ်တိမ်လွာမြင်းကောက်တွေကလည်းချစ်သူတယောက်ရဲ့မိအိမ်မှာရွှေမျက်ရည်တွေဆူလက်လာပြီးတော့မိုင်းညွန့်နေတဲ့ကောင်းကင်ကြီးကိုတီတိုးပြောကြလိုက်တယ်ချစ်ချင်းမြတ်တာဟာမော်စရာတယောက်ရဲ့မိကုံတော့နောက်ဆုံးမှာမိကိုများဖြစ်သွားရောမလားလို့နှကန်းကိုက်ပြီးငါစဉ်းစားဘူးလေလူငယ်တယောက်ကိုပြုစားဖို့အဖေနတ်ဖျားထံနင်းလက်တွေဖြန့်ကားတောင်းခတ်ခဲ့တယ်လေငါရဆိုရင်ခက်ကြဲကြဲကိုငရဲမီးတဲ့သွန်းချလိုက်ခြင်းလေတန်ရောစင်ဆိုတာရောွယ်လို့မကောင်းတဲ့ခွေးကလေးပါပဲလောကရန်ဦးလုံးကအလွန်ကြီးတောက်ခဲ့တဲ့ရက်တစ်ခွက်ခုမှစပယ်ရက်ပေါ်မူလဲအသေးခွဲတယ်ဆိုတာတချမ်းလေးတွေတိုးတိုးမြည်ကထိရှားခဲ့တဲ့သွေးနဲ့တန်ရာတစ်ချက်ပါသူကြောင့်လည်းခန္ဓာရည်နဲ့နတ်လူတွေရဲ့တတိယကျေရိုးကငါ့ကိုစီးမိုးထားစိတ်ကိုဒူတော့ကျစေတဲ့လက်ရမျက်ဝင်စိတ်လဲမှာငါဘလို့မှမေ့မရတယ်မဟာလင်္ကာတပိုင်းတစားရှိနေလေရဲ့အဲ့ဒီလိုလေငါပြန်လဲချိနှောင်ခဲ့ပါမယ်ချစ်တော်ဖဲကျိုးပါကလေးရဲ့လက်နဲ့မပါပဲစစ်ဝင်ကဘာမှာငါမတိုက်ရင်ဘူးညံ့တယ်လို့ပဲလက်ကြိုထိုးပြီးပြောလိုက်ပါတော့မျက်စိမြင်လာလို့ပူလင်းပြစ်ထန်လို့နဲ့သူယူတယောက်ရဲ့ပွေ့ပတ်မှုတွေတဲ့အခုလက်ထားတို့အုပ်အောင်ဆွဲလိုက်ကြပြီးဆုံးသွားပါပြီအားလုံးပြီးဆုံးသွားပါပြီတဲ့